ဒီနေ့ နိုင်ငံ ဟာ ဇန်နဝါရီ လ 12 ရက်နေ့ မနက် ပိုင်း က ဆက်သွယ်ရေး ဂျိုရု 32 လုံးကို အောင်မြင်စွာ ပြစ်လွတ် လိုက်တယ် လို့ စင်ဝါ သတင်းမှာ ဖော်ပြထားပါတယ် အဲဒီ ဆက်သွယ်ရေး ဂျိုရု တွေကို နိုင်ငံ တောင်ပိုင်း မှာ ရှိတဲ့ သီရိဟာရီ ကော့တာ အာကာသာ စခန်ကို ဒေသ စံတော် ချိန် မနက် 9:28 မိနစ်မှာ ပြစ်လွတ် လိုက်တာ ဖြစ်ပြီး အစိုးရ ပိုင် အိန္ဒိယ အာကာသာ သုတေသန အဖွဲ့စီ ISRO က ဦးဆောင်ပြီး ပြစ်လွတ် လိုက်တာ ဖြစ်တယ် လို့ သိရပါတယ် ဂျိုရု တွေကို အောင်မြင်စွာ ပြစ်လွတ် နိုင်ခဲ့တယ် လို့ လည်း ISRO အဖွဲ့က သတင်း မီဒီယာ တွေကို ပြောကြားခဲ့ပါတယ် ပြီးကြတဲ့နှစ် ဖေဖော်ဝါရီ လ အတွင်းက လည်း အိန္ဒိယ နိုင်ငံ ဟာ ဆက်သွယ်ရေး ဂျိုရု 104 လုံးကို တခါတည်း ပြစ်လွတ် ခဲ့က သမိုင်းအသစ် ရေးထိုးနိုင်ခဲ့ပြီး 2014 ခုနှစ်က ရုရှား နိုင်ငံက ဆက်သွယ်ရေး ဂျိုရု 38 လုံးကို တခါတည်း ပြစ်လွတ် ခဲ့တဲ့ စံချိန်ကို အိန္ဒိယ နိုင်ငံက ကျော်ဖြတ်နိုင်ခဲ့တာ ဖြစ်တယ် လို့ လည်း နိုင်ငံတကာ သတင်းတွေမှာ ဖော်ပြထားပါတယ်